ရပိုင်းတွင်မှာကျွန်တော်တို့မြန်မာနိုင်ငံကဆိုရှယ်မီဒီယာအသုံးပြုသူတွေရဲ့ကြားမှာပေါ့နော်အင်းစိတ်ဈေးထဲမှာပြည်ကြီးငါးတော့ဝယ်တဲ့အင်ရှင်မတယောက်အနေနဲ့ Blue Ring Autobot ပါလာတယ်ပေါ့နော်ဒီ Blue Ring Autobot နဲ့ပတ်သက်ပြီးတော့တော်တော်လေးကိုဟစ်ဖြစ်နေတယ်အားလုံးကလည်းတော်တော်လေးကိုသတိထားစရာအဖြစ်ရှုမြင်လာကြတဲ့အတွက်ကြောင့်မလို့ဒီနေ့ဗီဒီယိုထဲမှာကျွန်တော်ရဲ့မိတ်ဆွေတို့အတွက် Blue Ring Autobot တွေကဘလောက်အမျိုးအစားရှိလဲပြီးတော့သူတို့ရဲ့ပုံပန်းတဲ့တန်နဲ့ကျွန်တော်တို့ကိုဘယ်လိုမျိုးထိခိုက်စေနိုင်တာလဲသူတို့ကဘယ်နေရာတွေမှာရှိနေတတ်တာလဲတည်ထားတဲ့အရာတွေအကုန်လုံးကိုကျွန်တော်အနေနဲ့မိတ်ဆွေတို့အတွက်ကျွန်တော်လေ့လာထားမိသမျှတင်ဆက်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျကဲအဲ့တော့အများကြီးပြောမနေတော့ဘဲနဲ့အခုပဲဗီဒီယိုလေးကိုစလာရအောင်ပါထုတ်စံနိုင်မယ့်ကျွန်တော်ရဲ့ဗီဒီယိုတိုင်းမှာမိတ်ဆွေတို့ကြည့်ရှုရတာလွယ်ကူစေဖို့ကျွန်တော်အနေနဲ့အပိုင်းလေးတွေခေါင်းစဉ်တစ်ခုချင်းစီခွဲပြီးတော့ပြောပြထားရပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတို့ကပို့ပြီးတော့သိကျင်တဲ့အချက်လက်တွေကိုခေါင်းစဉ်လေးတွေအတိုင်းအလွယ်တကူရွေးချယ်ပြီးတော့ကြည့်ရှုနိုင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ပထမဦးဆုံးအနေနဲ့ Blue Ring Autobot တွေရဲ့ပုံမှန်သဏ္ဍာန်ကိုကြည့်ရအောင်ပါသူတို့မှဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ရေပွဲတွေကကျွန်တော်အညိုရောင်အရောင်ဆင်းရှိပြီးတော့သူတို့ခန္ဓာကိုယ်လေးတွေကပြောင်လေးတွေပေါ့နော်တချို့ရေပွဲလေးတွေမှာအဖြူဆက်ဆက်လေးတွေပါရုံကလွဲပြီးတော့ကျန်တဲ့ပုံစံကတော့အားလုံးတူတူပဲဖြစ်ပါတယ်ဒါပေမဲ့ဒီ Blue Ring Autobot တွေမှာကအပြာရောင်အကွင်းကွင်းလေးတွေပါတယ်တချို့တွေကလည်းအပြာရောင်အကြောင်းလေးတွေပါပါတယ် Blue Ring Autobot မှာအမျိုးအစားတွေအများကြီးရှိတယ်ပေါ့နော်ကျွန်တော်နောက်ပိုင်းမှာပြောပြပေးပါမယ်ဒီရေပွဲပေါ်မှာအပြာရောင်ကွင်းလေးတွေပါနေပြီဆိုတာနဲ့ကျွန်တော်မိတ်ဆွေတို့သိထားရမှာက Blue Ring Autobot တွေပါဒီရေပွဲလေးတွေကသူတို့အနေနဲ့အနေနဲ့ကြုံနေရပြီးဒါမှမဟုတ်လူတွေနဲ့အနီးကတွေ့ရတဲ့အချိန်ဒီမှာဆိုလို့ရှိရင်သူတို့ရဲ့အပြာရောင်ကွင်းလေးတွေကပို့ပြီးတော့အရောင်တောက်လာတတ်ပါတယ်ဒီဟာဆိုလို့ရှိရင်သူတို့ကအချက်ပြတာဆိုပြီးတော့သိရပါတယ်သူတို့နားကိုမလာဖို့မကတ်လာဖို့အတွက်သူတို့ကတတိပေးတဲ့ပုံစံမျိုးဆိုပြီးတော့လည်းသိရပါတယ်ခင်ဗျအဲ့တော့ဒါကတော့ Blue Ring Autobot လေးတွေရဲ့ပုံမှန်သဏ္ဍာန်ပေါ့ပြီးတော့သူတို့ရဲ့အရွယ်စားစိုက်ပါကျွန်တော်တို့က Google မှာခောက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့ရဲ့ပုံတွေကိုထင်တာမြင်တာဖြစ်နေအောင်အနီးကဆွဲရိုက်ထားတဲ့ပုံတွေကြောင့်မလို့သူတို့ကိုပုံမှန်ရေပွဲတွေလောက်အကြီးကြီးတွေရှိလောက်မယ်လို့ထင်ကြတာပါတကယ်တော့မဟုတ်ပါဘူးသူတို့ရဲ့ site လေးတွေကဆိုလို့ရှိရင်ကျွန်တော်ခေါက်တီးတစ်လုံးရဲ့အရွယ်အစားလောက်ပဲရှိတယ်ပေါ့နော်အကြီးဆုံးဆိုလို့ရှိရင်တော့ကျွန်တော်တို့လက်ဖွားရဲ့တစ်ချမ်းမပြည့်တပြည့်သုံးပုံနှစ်ပုံလောက်ပဲရှိရဆိုပြီးတော့သိရပါတယ်ဗျာဒါကြောင့်မလို့ပဲ Blue Ring Autobot ကိုမမြင်ဘူးကြဘူးမသိကြဘူးဆိုတဲ့လူတွေအနေနဲ့ဒီရေပွဲလေးတွေကသေးသေးလေးအနေနဲ့မရှိလောက်ဘူးလို့ထင်ကြတာပေါ့နော်အဲ့တော့အဓိကအချက်ဖြစ်တဲ့သူတို့တွေကဗမာကျင်လဲကြစားလဲကျွန်တော်တို့ဘာကြောင့်မလို့အခုလိုမျိုးရန်ကုန်လိုမျိုးဈေးတွေအထီတောင်မှရောက်လာကြရလဲပေါ့နော်သူတို့နေထိုင်ရနေရာတွေဟာဆိုလို့ရှိရင်တော့အများဆုံးအနေနဲ့အင်ဒိုပစိဖိတ်ကျွန်းဆွယ်နေရာတွေမှာအများဆုံးတွေ့ရတယ်ဆိုပြီးတော့လည်းသိရတယ်လို့ကျွန်တော်အာရှမှာဆိုလို့ရှိရင်ဂျပန်ဖိလစ်ပိုင်အင်ဒိုနီးရှားမလေးရှားနဲ့ကျွန်တော်ဩစတြေးလျဘက်တွေမှာတော့မှဒီ Blue Ring Autobot လေးတွေကိုတော်တော်များများတွေ့ရတယ်အဓိကအနေနဲ့သူတို့တွေကပင်လယ်ထဲမှာပဲနေပြီးတော့ကြစားကြတဲ့တတဝါတွေဖြစ်ပင်မဲ့လို့တခါတည်းမှာကျွန်တော်တို့ကန်းချီရီပေါ်ကိုတက်လာတဲ့အခြေအနေမျိုးတွေလည်းအများကြီးကြုံမှုတွေဩစတြေးလျဘက်မှာဆိုလို့ရှိရင်လည်း Blue Ring Autobot နဲ့ပတ်သက်ပြီးတော့အဆီတန်လေးတွေဖြစ်ပွားမှုတွေပေါ့နော်အဲ့တော့သူတို့တွေကတခါတည်းမှာကျွန်တော်တို့ကန်းချီမှာခူးကောက်တဲ့အခြေအနေဒါမှမဟုတ်ရေကူးနေတဲ့အခြေအနေမှာလည်းဒီ Blue Ring Autobot တွေနဲ့ကြုံတွေ့ရတဲ့ဆိုပြီးတော့ပြည်ရေးအဖွဲ့တွေကပြောပြထားတယ်ပေါ့နော်ဟုတ်ပါပြီအရေးကြီးတဲ့ချက်ကိုရောက်လာပြီပေါ့နော် Blue Ring Autobot ဆိုတာ ਨੇ ကျွန်တော်တို့ကမျိုးစားတစ်မျိုးတည်းရှိတာမဟုတ်ပါဘူးသူမှာမျိုးကွဲ၄မျိုးတိရှိပါတယ်ပေါ့နော်အဲဒီမျိုးကွဲ၄မျိုးလုံးကလည်းသူတို့ဖာတာသူတို့အစိတ်ကတော်တော်လေးကိုပြင်းပါတယ်ဗျပထမဆုံးတစ်မျိုးကတော့ Greater Blue Ring Autobot ပါဒီမှာပုံလေးနဲ့ပြထားတယ်ပေါ့နော်နောက်တစ်မျိုးအနေနဲ့ကတော့ Southern Blue Ring Autobot ဖြစ်ပြီးတော့နောက်တစ်ခုကတော့ Blue Line Autobot ပါဒီ Blue Line Autobot မှာကျတော့သူ့ရဲ့ခန္ဓာကိုယ်နေရာကြီးမှာက Blue Ring မဟုတ်တော့ဘဲနဲ့အပြာရောင် Line အမြောင်မြောင်လေးတွေပါတတ်တာပေါ့နော်ဒါပေမဲ့လက်တွေမှာတော့ကျွန်တော် Blue Ring ကိုမှရှီလမျောဘဲဥပုံစံအကွင်းလေးတွေပါတတ်ပါတယ်ဗျနောက်ဆုံးတစ်မျိုးကတော့ Sharpa မျိုးစိတ်ဆိုပြီးသိရပြီးတော့သူ့ရဲ့နာမည်ကတော့ Hyperlocklina Narastasi ဆိုပြီးတော့သိရပြီးတော့ဒီအမျိုးအစားလေးမျိုးလုံးကသူတို့ဒီမှာတူညီပြီးတော့ပို့ပြီးတော့ပြင်းတဲ့အစိတ်တွေရှိကြတယ်ဆိုပြီးတော့လည်းသိရပါတယ်ဗျအဲ့ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့မေးစရာရှိတာကဘာကြောင့်မလို့ဒီ Blue Ring Autobot တွေကရိုးရိုး Autobot ရေပွဲလေးတွေထက်အစိပ်ပြင်းရတယ်လေပေါ့နော်သူတို့ရဲ့ခန္ဓာကိုယ်ထဲမှာက TTH လို့အတူောက်ခေါ်လို့ရတဲ့ tetrodotoxin ဆိုတဲ့ chemical အစိပ်တွေအပြည့်ရှိနေတာပေါ့နော်ဒီအစိပ်ဟာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာပေါ်မှာဖြည့်စည်းလုံးဝမရှိတဲ့အစိပ်လို့လည်းပြောလို့ရတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာတွေ့နေရတဲ့အိမ်သုံးအစိပ်တွေထက်ကိုအစတစ်တောင်းလောက်ပိုပြီးတော့ပြင်းပါတယ်ဗျအဲ့တော့ကျွန်တော်တို့နှီးဆက်ဆုံးငပူတင်းမှပါဝင်တဲ့အစိပ်ထက်ကိုပိုပြီးတော့ပြင်းတယ်ဆိုပြီးတော့လည်းသိရတယ်ပေါ့နော်
အဲ့တော့ဒီ blue ring autobike ရဲ့အစိတ်ကကျွန်တော်တို့ခန္ဓာကိုယ်ရဲကိုဝင်သွားပြီဆိုတာနဲ့တခဏအတွင်းမှာအသက်ရှူတွေကျက်လာမင်းပြီးရင်ကျွန်တော်တို့စကားတော့မပြောနိုင်တော့ဘဲနဲ့10မိနစ်တာတောအတွင်းမှာတည်စေနိုင်တဲ့အထိပြင်းနေဆိုပြီးတော့သိရတယ်လို့ blue ring autobike တကောင်ရဲ့အစိတ်ကြောင့်မလို့လူ25ယောက်လောက်ထိတည်ဆုံးစေနိုင်တယ်ဆိုပြီးတော့လဲသုတေသနပညာရှင်တွေကပြောထားတယ်ပေါ့နော်ပြီးတော့ဒီမှာသတိထားရမယ့်အချက်က blue ring autobike လေးတွေကသူတို့ကကြိုက်တယ်ပါတယ်ဗျတကယ်လို့ကျွန်တော်တို့ကိုသူတို့ကကြိုက်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံးဝသတိထားမိမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့သူတို့ရဲ့ကြိုက်ရလေးတွေကတိတိလေးဖြစ်တဲ့အပြင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာနာကျင်မှုရှိမှာမဟုတ်ပါဘူး။ဒါမဲ့သူတို့ကြိုက်လိုက်ပြီးချင်းနောက်ထပ်10မိနစ်တာတော်သွင်းမှာပဲကပအပြင်းထန်ဆုံးစိတ်တွေကိုကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့သွေးတွေကိုရောပြီးတော့စီးဆင်းသွားမှာဖြစ်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ organ တွေအကုန်လုံးကိုပျက်စီးသွားစေနိုင်တာဖြစ်ပြီးတော့နောက်ဆုံးမှာကွယ်လွန်ဆုံးမရမှာလည်းဖြစ်ပါတယ်ဗျ။အဲ့တော့ကြိုက်ခံရရင်ဒီလိုမျိုးဖြစ်လာမှဖြစ်ပြီးတော့အဓိကအနေနဲ့ first step မှာကျွန်တော်အသက်ရှူရက်လာမယ်ပြီးွားလို့ရှိရင်အကျော်တွေဆွဲလာမယ်နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တကူလုံးမှရှိတဲ့ကြွက်သားတွေကလှုပ်ရှားမရတော့ဘဲနဲ့မေးလဲွားတဲ့အနေထားနဲ့နောက်ဆုံးကွယ်လွန်ရမှာလည်းဖြစ်ပါတယ်ဗျအဲ့တော့ဒီမှာ blue ring autobike နဲ့ပတ်သက်ပြီးတော့2021ခုနှစ်တုန်းကဆိုလို့ရှိရင်ပေါ့နော်ကျွန်တော် TikTok မှာ viral ဖြစ်သွားတဲ့ကိစ္စလေးတစ်ခုရှိပါတယ်ဖိလစ်ပိုင်နိုင်ငံကအမျိုးသမီးတယောက်အနေနဲ့ဒီရေပွဲလေးတကောင်ကိုသူကကင်ပြီးတော့ဗောနော် TikTok ပေါ်မှာတင်လိုက်တယ်ဒီမှာပဲသူမသိတာကသူကင်ထားတဲ့ရေပွဲက blue ring autobike ဖြစ်နေတယ်ဆိုတာပါဒါပေမဲ့သူကဒီဗီဒီယိုကိုတင်ပြီးတော့အရန်ကို viral ဖြစ်သွားပြီးတော့ comment နေမှာဟာဒါက blue ring autobike လေးနင်မသိဘဲနဲ့ကင်လိုက်တာလားနင်အခုထိမသိသေးပုံထောက်ရင်တော့နင်အရန်ကန်ကောင်းတာပဲဒီ autobike လေးကနင့်ကိုမကြိုက်သွားလို့လားနင်မသိတာဗောနော်ဒီလိုမျိုး comment တွေအများကြီးနဲ့ဒီဗီဒီယိုတစ်ခုကလည်း viral ဖြစ်သွားခဲ့တယ်ဆိုပြီးတော့သိရပါတယ်ဗျနောက်ထပ် case တစ်ခုဟာဆိုလို့ရှိရင်လဲ Australia နိုင်ငံကကမ်းခြေတစ်ခုမှာအသက်6နှစ်အရွယ်ကလေးမလေးတယောက်အနေနဲ့ဒီ blue ring autobike လေးကိုတွေ့ပြီးတော့ကင်လိုက်တယ်ပေါ့နော်ဒါပေမဲ့လဲဒီရေပွဲလေးကသူ့ကိုမကိုက်သွားတာဖြစ်တဲ့အတွက်ကလေးမလေးကတော့အသက်အန္တရာယ်ထိခိုက်မှုမရှိဘူးဆိုပြီးတော့လဲသိရတာပါဗျဒီဖြစ်စဉ်မှာဆိုလို့ရှိရင်ဒီ6နှစ်အရွယ်ကလေးမလေးကကမ်းခြေမှာသူ့မိဘတွေလွတ်ပေးထားတဲ့အတိုင်းကစားနေတာဖြစ်ပြီးတော့ကမ်းခြေမှာရှိနေတဲ့ခရုခွန်လေးတွေကိုလိုက်ကောက်ရင်းနဲ့ဒီ blue ring autobike နဲ့တွေ့ဆုံခဲ့ရတာဆိုပြီးတော့လည်းသိရပါတယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတို့လည်းကမ်းခြေရောက်သွားတဲ့ခါကြလို့ရှိရင်ဒီ blue ring autobike လေးရှိနေနိုင်တာကိုအထူးသတိထားဖို့လည်းလိုအပ်ပါတယ်ဗျကဲအဲ့တော့ blue ring autobike အကြောင်းကတော့နည်းနည်းစုံတလောက်ဖြစ်သွားပြီပေါ့နော်အဓိကအနေနဲ့ပြောချင်တာကသတိပြုရမှာပေါ့နော်ကျွန်တော်တို့ blue ring autobike တွေကို hot pot buffet ဆိုင်မှာပဲတွေ့တွေ့ကျွန်တော်တို့အိမ်မှာကောအခုဖြစ်ရလို့မျိုးဈေးကဝယ်လာရင်းနဲ့ပဲပါလာတယ်ဖြစ်စီပေါ့နော် blue ring autobike ရဲ့အစိတ်ကမိတ်ဆွေတို့ချက်လိုက်ရင်တောင်မှမိနိုင်တယ်ပေါ့နော်တကယ်လို့ချက်ပြီးတော့စားမိလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အသက်ရှူရရလာမယ် on and လာမယ်ဒီကနေပဲတစ်ဆင့်နောက်ဆုံးမှတည်ဆုံးတဲ့အခြေအနေကိုရောက်ရှိသွားမှာပေါ့နော်အဲ့တော့နောက်ဆုံးအနေနဲ့အနှစ်ချုပ်စကားလက်ဆောင်လေးကတော့ကျွန်တော် blue ring autobike ဆိုတာကိုကျွန်တော်မိတ်ဆွေတို့လည်းအခုပြောပြသလားဆိုသိပြီဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ကလေးငယ်တွေကိုလည်းပြောပြထားဖို့လိုအပ်တယ်လို့အင်ရှင်မတွေအသက်အရွယ်ကြီးရင်းနဲ့ကျွန်တော်တို့အမေတွေအဖွားတွေရေပွဲချက်စားတော့မယ်ဆိုလို့ရှိရင်လည်းဒီအသိပညာလေးတစ်ခုတိုးဝါဖို့အတွက်ပြောပြဖို့နော်ဒါမှမဟုတ်လည်းကျွန်တော်ဗီဒီယိုလေးကို share ပေးလိုက်ဖို့ blue ring autobike လေးတွေကကျွန်တော်တို့တဘာဝမှာဆိုလို့ရှိရင်အရန်ကိုလှပတဲ့အရောင်သွေးရှိတဲ့ရေပွဲတစ်မျိုးဖြစ်ပြီးတော့သူ့ရဲ့လှပတာနဲ့ထက်တူကမ္ဘာအပြင်းဆုံးအစိတ်တွေကိုပိုင်ဆိုင်ထားတဲ့တတဝါလေးဆိုတာလေမမေ့ဖို့အတွက်အခုဗီဒီယိုလေးကနေပြီးတော့မိတ်ဆွေတို့အားလုံးသတိထားနိုင်အောင်ကျွန်တော်လေ့လာထားမိသမျှတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့တို့ကျွန်တော်စောင့်အောင်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာကျွန်တော်တို့အခုလိုမျိုးဘူးဒ္ဓရရအကြောင်းအရာတွေနဲ့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့တူပြန်လည်ဆုံတွေ့ကြရအောင်ပါအားလုံးပဲ see you ပါဗျ